မဲမင်္ဂလာပါရှင် Opera TV Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ကဘာကြီးရဲ့တဘာဝကအန်ဩဇာရီနဲ့ပြည့်နေနေရပါခရီးသွားတွေကလည်းဒီလိုနေရာတွေကိုမရောက်ရအောင်သွားပြီးတဘာဝရဲ့အလှပတွေကိုမရရအောင်ဖော်ထုတ်တတ်ကြပါတယ်တချို့နေရာတွေကတော့ရန်ကုန်မော်ဆန်တလို့ဖြစ်နေပြီးမြင်ရတဲ့မြင်ကွင်းကိုတော့မယုံကြည်နိုင်ကြပါဘူးကဘာကြီးမှာဒီလိုလှပတဲ့နေရာတွေရှိနေပါလားဆိုတာကိုမျက်မြင်ကြမှသာယုံသွားကြတာလည်းဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာလည်းမယုံကြည်နိုင်လောက်အောင်လှပလွန်းတဲ့နေရာတွေအကြောင်းကိုပြောပြပေးသွားမှာပါ။အဲဒါကြောင့်ဘလိုမျိုးအန်ဩစီယာနေရာလေးတွေပါမလဲဆိုတာကိုသိရအောင်စက်ကြည့်ဖို့ဖိတ်ခေါ်လိုက်ပါရရှင်။1. မိုဟာကျွန်းကကြောက်ကပါ။1989ခုနှစ်တုန်းကထွက်ခဲ့တဲ့နာမည်ကြီးရုပ်ရှင် Princess Bride ထဲမှာပါခဲ့တဲ့ကြောက်ကပါကြီးကိုအခုခေတ်လူတွေကတော့သိလိမ့်မယ်မထင်ပါဘူး။ဒီကြောက်ကပါကြီးကအိုင်ယာလန်ကမ်းခြေတစ်လျှောက်မှာတည်ရှိနေရဖြစ်ပြီးအရှေ့အပြင်9မိုင်လောက်အထိရှိနေတာပါ။အတလန်တိတ်သမုတ်တရားနဲ့ထိစပ်နေတဲ့ဒီကြောက်ကပားကြီးကပေ400လောက်အထိမြင့်နေမဆောက်တဲ့နေရံတွေရှိနေတယ်လို့အိုင်ယာလန်နိုင်ငံရဲ့အထင်ကရနေရာတစ်ခုလည်းဖြစ်ပါတယ်ဒီကြောက်ကပားကမဆောက်တာတစ်ခုတည်းနဲ့နာမည်ကြီးတာမဟုတ်ဘဲဒီကြောက်ကပားကြီးကိုအမိပြုပြီးတောရိုင်းတလိမ့်ဆန်တွေကရှင်သန်နိုင်တာပါဒီနေရာကငှက်ကြီးဝါသနာရှင်တွေရဲ့အကြိုက်ဆုံးနေရာတစ်ခုလည်းဖြစ်ပြီးမြို့မတူတဲ့အရောင်သွေးစုံငှက်3000ကျော်လဲဒီနေရာမှာတစုတစည်းတည်းတွေ့နိုင်ပါသေးတယ်စလာဒီလာရှူနီဘိုလီဗီးယားပေပေါင်း4500ကျော်တဲ့မျက်နှာပြင်ကြီးမှာကောင်းကင်ကပုံရိပ်တွေကိုရောင်ပြန်ဟန့်နေမယ်ဆိုတာကိုတွေ့ရရင်ဘယ်သူမဆိုအံ့ဩသွားမှာပါရေပြင်မှာပုံရိပ်တွေထင်ရတဲ့ကိစ္စကတာမန်လို့ပဲဆိုရမှာဖြစ်ပေမဲ့ရေပြင်ပေါ်မှာဒီလိုဖြစ်ရင်တော့အံ့ဩသွားတာမလွန်ဘူးလို့ပြောရမှာပါတောင်အမေရိကဘိုလီးဗီးယားမှာရှိတဲ့ဒီနီယာကတကဘာလုံးမှာတစ်ခုပဲရှိတယ်လို့တောင်ဆိုရမှာပါတကယ်တော့ဒီနီယာကကဘာအကြီးဆုံးစားမီပြင်ကြီးဖြစ်နေတာပါအရင်နှစ်ပေါင်းများစွာအကြတုံးကတော့ရေကန်ကြီးပြက်ခဲ့ပြီးရေတွေခန်းကျောက်သွားတဲ့အချိန်မှာဒီလိုဖြစ်ခဲ့တာပါဒီလိုသူမတူတဲ့အလှပကကဘာလေးခီးတဲ့ပေါင်းများစွာကိုဆွဲဆောင်နိုင်တာဖြစ်ပြီးဒီနေရာကိုရောက်ခဲ့တဲ့သူတွေကလည်းလက်ပတ်ရတာတန်းနေလို့သတ်မှတ်တဲ့နေရာတစ်ခုလည်းဖြစ်ပါတယ်ရဘာရေကန်စီနီကောရေကန်ရဲ့အယောင်လို့ဆိုလိုက်ရင်အဝါရောင်အစိမ်းရောင်အပြာရောင်လေးတွေလောက်ပဲအရင်ဆုံးမြင်ကြမှာပါစီနီကောမှာရှိတဲ့ဒီရေကန်ကတော့တခြားရေကန်တွေနဲ့မတူတမှုကွဲထွက်နေပြီးအနည်းအောင်ဖြစ်နေခဲ့ပါတယ်။စီနီကောမြို့တော်နဲ့တနင်္လာလောက်ပဲသွားရတဲ့နေရာမှာရှိတဲ့ရေကန်းကအတ္တလန်တစ်တဲတောင်တွေနဲ့လည်းတိတ်မဝေးပါဘူး။အဲဒါကြောင့်ရေထဲမှာစားတက်တွေစိတ်ဝင်ပြီးတူနာအယ်လီလာဆိုတဲ့ဘက်တီးရီးယားတစ်မျိုးကိုဖြစ်စေပါတယ်။ဒီဘက်တီးရီးယားကလူကိုအန္တရာယ်မပေးနိုင်ဘဲရေကိုအနည်းအောင်ပြောင်းသွားစေခဲ့တာပါ။နွေရာသီရောက်ရင်အယောင်ပိုရင်တာဖြစ်ပြီးနိုဝင်ဘာကနေဇွန်လအတွင်းအချိန်တွေကခရီးသည်တွေအတွက်သွားလည်ဖို့အကောင်းဆုံးအချိန်ဖြစ်ပါတယ်။အနည်းအောင်ဖြစ်နေတဲ့တဘာဝရေကန်ထဲမှာအလားဆုံးဓာတ်ပုံရိုက်ခွင်ရှာတာကလည်းဘဝရဲ့မမေ့နိုင်စရာအတွေ့အကြုံဖြစ်နေမှာတော့အမှန်ပါပဲ။လော့လာဟာဘုရားကျောင်းကိုလံဘီယာကိုလံဘီယာမှာရှိတဲ့လော့လာဟာဘုရားကျောင်းဟာမြင်လိုက်ယုံနေတဲ့စမ်းကျင်မှုတွေရှိနေတယ်လို့ခန်းစားမိမှာပါ။တကယ်လဲဒီနေရာကဘုရားကျောင်းမရှိခင်ကတည်းကစမ်းကျင်မှုတွေရှိခဲ့တာပါ။1954ခုနှစ်တုန်းကမင်းကလေးငယ်တယောက်ကဒီနေရာမှာအကြမ်းအာရုံပြန်ရခဲ့တယ်လို့အမည်အာယုံချို့တဲ့နေရလူတယောက်ကလည်းဒီနေရာမှာဆူတောင်းမှုပြုပြီးမျက်လုံးတွေပြင်မြင်ခဲ့တာပါအဲ့ဒီတုန်းကတော့မေတော်မာရီရုပ်ထုပဲရှိနေသေးတာဖြစ်ပြီးဖယားကျောင်းကိုတော့မဆောက်ရသေးပါဘူးဒီလိုမျိုးစမ်းကြံမှုတွေထပ်ဖြတ်ပြီးနောက်1949ခုနှစ်မှာဒီဖယားကျောင်းကိုတည်ဆောက်ခဲ့ပါတယ်ပတ်ဝန်းကျင်မှာလည်းလှပတဲ့ရှုခင်းတွေရှိတဲ့ဒီဖယားကျောင်းကဘာသာရေးအတွက်တသက်မဟုတ်တော့ဘဲခရီးသွားတွေရဲ့မျက်စိကျစရာနေရာတစ်ခုလည်းဖြစ်လာခဲ့ပါတယ်ကိုလံဘီယာတောင်ပိုင်းဒေသမှာရှိတဲ့ဒီဖျားကျောင်းကိုဂျာကဘာကြီးရဲ့ထိမ်မှာရှိခဲ့လက်ရာတွေနဲ့တိစောက်ထားတာဖြစ်ပြီးကိုလံဘီယာကိုအလဲပတ်သွားတဲ့သူတွေအတွက်တော့မဖြစ်မနေသွားရမယ့်စာရင်းထဲမှာပါနေခဲ့တာပါတက်တန့်တောင်တရုတ်ကောင်းကင်ပေါ်မှာတက်တန့်ရှိတာမဟုတ်ဘဲတောင်တွေမှာပါတက်တန့်ရှိနေတယ်ဆိုတာကိုတရုတ်နိုင်ငံဆောင်ရီဒါရှီယာအမျိုးသားပန်းကြံထဲမှာရှိတဲ့ရောင်စုံတောင်တန်းကြီးကတက်တည်ပြနေပါတယ်တက်တန့်တောင်လို့နာမည်ပေးထားတာနဲ့အညီရောင်စုံလှပနေတဲ့တောင်တွေကိုမြင်ရတာဖြစ်လို့တွေ့ရသူတိုင်းကိုရင်သက်ရှုမှဖြစ်စေမှာပါပို့ထူးစန်းနာကဒီအယောင်တွေဟာပြုပြင်ဖန်တီးထားတာမဟုတ်ဘဲတဘာဝအတိုင်းဖြစ်နေခဲ့တာပါမသိရင်စေးချေထားသလိုဖြစ်နေတဲ့ဒီတောင်တွေကအနေကျကျပြောင်းလဲမှုဖြစ်စေနေတွင်းထွက်ဓာတ်သတ္တုပါဝင်မှုပြောင်းလဲခြင်းတွေကြောင့်ဒီလိုလှပတဲ့ပုံစံဖြစ်နေတာပါအဲဒါကြောင့်ဒီတောင်တွေကကမ္ဘာပေါ်မှာတခုတည်းသောရောင်စုံတောင်တွေလို့ပြောရမှာဖြစ်ပါတယ်အဲဒါကြောင့်လေ UNESCO ကဒီနေရာကို2009ခုနှစ်မှာကမ္ဘာအမွေနဲ့စာရင်းဝင်ပြသတ်မှတ်ခဲ့တာဖြစ်ပါတယ်။မိုရိန်ရေကန်ကနေဒါတစ်ဖက်မှာမြန်မာတွေတောင်တန်းကြီးတွေနဲ့
တပတ်မှာတော့စိမ့်စိမ့်ဆူဆူတတော်ရှိနေတဲ့အလေမှာပြလွင်ကြည်လင်းနေတဲ့မော်ရင်ရေကန်ကြီးရှိနေတာပါဒါရီမကတိပဲပဝင်းချက်မှာရေတကုန်တွေပုံစံထူးဆန်းနေတဘာဝကြောင့်ဆောင်နေလေရှိနေခဲ့ပါတယ်ရှေးရအရှောင်းကပြရောင်လို့ပြောရမှာထက်စိမ့်ပြရောင်လို့ပြောရင်ပုံမှန်မှာဖြစ်ပြီးအဓိကအချက်ကတော့လုံးဝကိုကြည်လင်းနေတာကိုပြောရမှာပါနွေရာတိကြိုင်တော့အနားမှာရှိတဲ့ရေကန်လွှမ်းနေတဲ့တောင်တွေရဲ့ရှ
jang, she can yem yin a pianga, boom yin, the ladalo, a layer a dwa den song a chain lay pepari. Waka china biru. Ganaya dega gong zong ui sisurago dwitin no. Biru ma she de waka china sore, shali go well lenu to pia shamaba. Lima mu yet down my gun I love. Gamon yare niama she ni de. Waka china shali ga, didi li sube me. Betale wine de chow chow de de. Deganaya jiri a lema. Saint Saint so so name yin tree yame. Takuti do niali pepari. Shali sube me ten de lumi yabe. Saint canu shari de goziani yare she the loo. Pyobi a dra. Pari galatrile she ni taba. Biro deganaya tema gata maubi. A tree don't deco shanai the loo. Yang yang yin le shali tema she kubiro. A ban pinai madi eh. D o is the kaliali. Kabale ki de rigu say sang nai na pepi. Nisin lali chari e de rigali. A name no she ni taba. Boho Yigan Russia. The Bawa time you need a Yigan tree tema. Russia Nanganga Boho Yigan Lado. Gababoma pay Yiganga Mamaji Babu. A Jigan Rogane machine de Yi do de neve Pioma Pippi. D Yigan te. She do de boom yari de Shayigan Mishiro de Lo. D Yigan te. She zoopuna de. Pay Yigan Mali Mishi Babu. Now be D Yigan go a me pubi penny de. A be music bound Tangshia Jola. She need the Lo. Gababoma the Dan Yins only Pippari. Botusa Nago Biome Soye, D Yigan Mashide Shitan Rika, Kababo Mashide, Tacha Yigan Along Bangye, Nase Yagan no Tidang Shini Taba. Era Tangle, Diniago Gaba Muinis the Yuin Pie, Shunaskoga, Tango Yagosa Chaco Nema Tama Keraba. Sanya di Yabi Soye, Minapinga Yiki Dora Piabi, Kamang Dalurang Shabari. D Yiganga Rashanang and Tang my Mati Shini B, Mongolia Nis and Nele Timui Babu. She can jiga yanji de dwe, the choga di yigango, pinle nge sobi, name down be tanke bari. Naika, mindwin, mercigo. Mindwin dwillo so lying and ye she nine day lo, but a mouse on dreamy ma pibi, a lay a bed double with duma since ami mam ho babu. Tabi me mercigo ma she and mindwin de kuaro, tim yunigo pianle dazi ma bang. The linja gujilo piani de diniaga, mercigo chihuahua di dama, she ni kidale pibari. Maybe a net beady allowed to send up piano. Nebom yazagrega, pepper, nide, bones and sans and the lint out denrigo, mila shamaba. Ni al canonet, tati, doya mapillo, diniago lulu dona mamobe, drenching a lamp yarigo, cotta jamabe, pepari. Babe pipia diloniago de caja puke no, the damame nine, a mediatico pia, jenny gemagara, a man mabe. Arishi yama, what the dog, Japan. Arishi rama, what the doga. Japananga ye take that lipper saying when the other coop your body. The door will lie in all. Toto town down there as the year bounty day. Wabinji rigo mia maba. Did the door day ma bent our only rigo mia to mama hobby me. Lash out be pussy. Sabine pussy. The door day ma lipper dwani naimari. Nitwache new wind chain we so in all. Wabin with jaga pianja lari niyong tiga. A yan lari lo. Dwali the key de riga sujabari. Wabin rigo jingriga lo don't sound pussy retolo de niyama. Ni miu miu ne dong piu jara pia bi, kikini ti le wane lo tari a dong sang pia siri, a dong piu ni dong me pia bari. Victoria Shirikon, Zimbabwe, Zambia. Africa ye nameji lepe siya niya so yin, namete anine si ni da ka, Victoria Shirikon ma, kababa ma aji zong ji si tan so, si a akang zong yirikon ji pia talo, Zamban si miyaka ni si zan la ra ba. Di si le niya garo Zimbabwe ne Zambia ne Zama si niya pia bi, Sashe Yasu Langa, Gululu Mune Zuri ni Tiny Niatakule Piapari, Drubata Zagani di Yirigongo, Mosi A Dunya Luname Pitara Piapi, A Day Begar of Mujo Yemigulu Yavari, Araga Yirigoye Yisi Muga, Mujo Lupian Tambi, Agu Jandare, Shiri Lunsa Mugu Migulu Denza Ta Keraba, Arajang Drumi Pitara Gamma Pulu Soyamaba, Shirigonga a Shame Pianone Dre, Shija Dango Damangua La Grega, Jana Yara Piapi, Murema soin ye see jamuga, demonate ma, garland ya billion lauti on shire lukaman taja barore.
Grand Prisma Day Spring, Wyoming. America, Wyoming ma shi de jawa miuta banchan te ma shi de, niya taku ga ro. Kaba la zon niya sobi luri ka tenza jawari. Thro tenza re taime di niya ka, taita ne sobi ya pure luri le, chi muan tau kan jawari. Banchan ma tu cha re taba wa ala niya re shi ni bime. Grand Prisma Day Spring niya bobi tu cha re, atu yin bian shi ni jawa. Di niya ma ka ni tan chi ni te, jau ta bian ji e le ma. Shangzong Pianide Shigan Taku Shini Kebari. Shadi Udu Jilin Nide Che Marao, Bowin Sema Murigale Sine Yetwe, Matuni Red Bawa Ye, Tusa Murigo Dania Tema Tetuin Tade Lurao, Soyama Bang. Alema Shide Shigan Ye Shangale Piangle Nide, Takatoa in Bongsan de Mumia Naimari, Digama America Ma Jizong Shigan Pippi, Kababo Maro Dadia Jizong Shigama, Batama Jizong Shigan Garo Rashama Shinia Kebari. Shugan Tabo, Shugan will knock and tabi a la dabong jaya tago, chaita te duri to garo, dinia ga gongsong pianema, a man mabi. Breatham yashe, digane, miawi bidora garo, gababo mashire, mayonji naila on la balone, niari jame piabari. Alome di video liu janet da jali me, lo yonji de lo, dilo video lirigo selectin sabidoma pite to, jamaria chane legule, light and sacrali ne tabo, a champu yazi shay, a song di chishu bide to, jesu demarishay.